သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1390ပြည့်နှစ်တပေါင်းလာပြီကျော်14ရက်နေ့ညရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတိုက်ဓမ္မယုံတွင်ဆင်ခြင်းပါပြုလုပ်သည့်ညဦးရဲ့တပတ်သဘင်ခန္ဓာဝေတန်ကျောင်းမြို့နယ်အမှတ်58ဗဟိုလမ်းဦးကောင်းနိုင်တော်ခင်ခင်ဝေသားမြတ်ကိုယ်ကိုသမီးတင်စာဆိုးဆံမိသားစုတို့ဤအမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်စိတ်ဖြစ်စဉ်ကိုလေ့လာခြင်းအကြောင်းတရားဒေသနာတော်ဘုရားမြတ်စွာဤမဟာကရုဏာကိုအာယုပြုကတိကျုဖတ်စွာသောဝန္ဒနာပနာမအာတိဒဂါထာကိုယေစုပူတော်ခြင်းဖြင့်တရားဝဲကိုစားကြရအောင်ယောကပါဂောတိဟိပိယပမေယံကာလံကရဏောတိဒုက္ခရာဏိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တာယောနာအထောဝိနည်းယမြာစွာတတဝါဤချမ်းသာစီးပါလူလာတောင်းတကုံပေါင်းခါသဖြင့်နာထမိညာချင်းရှင်တော်မြတ်ဖရာသည်ကဗ္ဗဂောတိဟိပိဂရေကဗ္ဗအေရွဲ့အတွင်းချာတို့ဖြင့်တော်လဲအပ္ပမေယရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကွာရှိကြသောကာလပလုံးလောကဤတယသတ္တလောကဤအကျိုးစီးပွားအလုံးကအတိတကရဏိဥ္စာသက်ချင်းလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇဏီဆွန်ငင်းကြီးဟုကျက်တိထဝေ50အစုအလုံးခဲ့ရင်တော်မူတော်ကိုကရဏတော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မင်းရဲ့သို့ကတော်ဝဒနာချင်းပါများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တသတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသာသနာရတဝိညာဉ်များစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထအမြင်ညာထိုးရှင်တော်မြတ်ဗျာနမောယုတိပြောင်းပြောင်းမံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုကေဝတုစင်စစ်မတွေ့ဖြစ်ပါစေတတိစိတ်ဖြစ်စဉ်ကိုလေ့လာခြင်းစိတ်ဖြစ်ပုံကိုလေ့လာပြီးခဲ့ကြပြီအာယုံဝတ္ထုဓာရကိုအကြောင်းပြုပြီးဓာရကနေပြီးအာယုံဝတ္ထုစုံစည်းမှုကိုအကြောင်းပြုပြီးတော့စိတ်တွေဖြစ်လာကြဖြစ်လာတဲ့အခါကျတော့စိတ်တွေဟာဘယ်ပုံပဲနည်းဖြစ်တယ်လဲစိတ်ဖြစ်စဉ်ကိုပါဠိလိုဝိထိလို့ခေါ်တယ်စိတ်တဝိထိဝိထိကိုနန်းတော်လည်းအဓိပ္ပာယ်ဖွင့်ဆိုကြတယ်ဝိသီဆိုတဲ့တကလုံးရဲ့အဓိပ္ပာယ်ကလမ်းလို့အဓိပ္ပာယ်ရအဲဒီလိုလမ်းလို့အဓိပ္ပာယ်ရတဲ့အဓိပ္ပာယ်နဲ့ဖော်ဆောင်ကြည့်မယ်ဆိုလို့ရှိရင်ရှင်းစရာတွေကဘယ်လိုအဓိပ္ပာယ်ဖွင့်ဆိုကြတော့ဆိုတော့လမ်းဟာရွာစင်မပြတ်အစဉ်အတိုင်းရွာစင်အတိုင်းလမ်းမကြီးဟာသွားတယ်လို့ပဲတဲ့စိတ်အစဉ်ကလည်းပဲအဲ့ဒီတိုင်သွားနေတယ်လို့ဒီလိုအဓိပ္ပာယ်ပြောကြသို့တော်လည်းအဲ့ဒီအဓိပ္ပာယ်ကိုအချိုးဆရာတော်ကြီးများကမနှစ်သက်လို့ဝိထိဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအစဉ်ဆိုတဲ့အဓိပ္ပာယ်ကိုလည်းဟောတယ်ဖြစ်စဉ်တစ်ခုအစဉ်အတန်းတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအင်္ဂလိပ်လိုတော့ serial တစ်ခုပြီးတစ်ခုဖြစ်တာအဲ့ဒါကိုပဲ process လို့လည်းပြန်mental process လို့ခဏရောစိတ်တဝိထိကို mental process စိတ်ဖြစ်စဉ်စိတ်ဖြစ်စဉ်ဆိုတာစိတ်ဟာတစ်ခုပြီးတစ်ခုဖြစ်သွားဖြစ်သွားတဲ့စိတ်တွေကလည်းတစ်ခုနဲ့တစ်ခုတူညီမှုရှိတာမဟုတ်ဘူးမ
တူညီတဲ့စိတ်တွေကတစ်ခုနဲ့တစ်ခုအလုံးဟာတူညီကြတာမဟုတ်ဘူး။ဘာလို့မတူညီတော့ဆိုရင်ဆောင်ရွက်ပုံကိစ္စချင်းမတူဘူး။ဆောင်ရွက်ပုံကိစ္စချင်းတူတဲ့ဇောစိတ်လိုစိတ်မျိုးတောင်မှပဲစွမ်းအားချင်းတစ်ခါကြွားချပြီးတော့သွားတယ်။ဒါကြောင့်မို့ဆောင်ရွက်ပုံကိစ္စချင်းလည်းမတူဘူး။စွမ်းအားချင်းလည်းမတူတဲ့စိတ်တို့ရဲ့ဖြစ်စဉ်တစ်ခုအဲ့တော့လူဘဝမှာဘုန်းကြီးတို့စိတ်ဖြစ်စဉ်ဆိုဝိထိအကြောင်းကိုရေးတဲ့အခါမှာလူဘဝရဲ့စိတ်ဖြစ်စဉ်နဲ့မကဘူး။ဘုရားမပြေကသူပြေနဲ့နတ်ပြေ6ထပ်ကတော့တိတ်မကွာဘူး။မကွာသေးတဲ့ကြောင့်တော့ကာမဝဆရဘုံတွေမှာဖြစ်တဲ့စိတ်အစဉ်ကတိတ်ပြေမကွာဘူးဆိုတာ။ဘုရားဘုံတို့ကြတော့ကွာခြားမှုရှိသွားတယ်။ရူပဝဆရစိတ်အလုပါဝဆရာစိတ်တွေရဲ့ဖြစ်စဉ်ထို့နောက်မှာဝိပဿနာကျင့်စဉ်ကျင့်ပြီးတော့မဖို့လို့ဆိုတဲ့လောကုတ္တရာစိတ်ဖြစ်စဉ်ဒါရီကြတော့ချားกว่าမှုရှိသွားအဲ့တော့ရိုးရာဖြစ်စဉ်တစ်ခုအနေနဲ့ပြောမယ်ဆိုရင်လူတွေဘဝနဲ့ပြောကြရအောင်လူဘဝမှာအကျဉ်းချင်းအားဖြင့်ဖြစ်စဉ်နှစ်ခုရှိတယ်လို့ဒီလိုမှတ်လူရဲ့စိတ်မှာဖြစ်စဉ်နှစ်ခုရှိတယ်။ဝိသီမောစိတ်တို့ရဲ့ဖြစ်စဉ်နဲ့ဝိသီစိတ်တို့ရဲ့ဖြစ်စဉ်ပေါ့။ဝိသီစိတ်နဲ့ဝိသီမောစိတ်ဆိုပြီးတော့ခွဲခြားခြားနာခြားနာရှိသေးတယ်။အဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေကဝိသီစိတ်ဆိုလို့ရှိရင်80လို့နားလည်ရ။ဝိသီမောစိတ်ဆိုလို့ရှိရင်တော့ကိုယ်ပါလို့ဒီလိုနားလည်ထားဝိသီမုတ်စိတ်ကိုခုအဲဒီဝိသီမုတ်စိတ်ကိုခုဆိုတာအဲဝိသီမုတ်စိတ်39ခုအဲဒီ39ခုဝိသီမုတ်စိတ်တွေကအဲဒီ39မျိုးသောစိတ်တွေထဲမှာလုံးဝအမြဲတမ်းဖြစ်နေတာဝိသီကလွတ်နေတာတော့ကိုခုအဲလူဘဝအနေနဲ့ပြောကြရမယ်ဆိုလို့ရှိရင်လူတွေရဲ့ပရိသေစိတ်ကိုခုရှိတယ်လူသားတွေကပရိသေစိတ်ရှိကိုခုရှိအဲဒီကိုခုသောစိတ်တွေကိုဝိသီမုတ်စိတ်လို့လူသားတွေအနေနဲ့ပြောမယ်ဆိုကိုခုကဘာတွေတုံးဆိုရင်ကုသလဝိပက်ကုသလဝိပက်ဆိုတာအပြည့်အမှားဝါဟာရတွေကဘာသာမပြန်မဲနဲ့ပါဠိနောက်လိုက်ပြီးရေးထားတာဆိုတော့ကုသလဝိပက်ဆိုတာကုသိုလ်ရဲ့အကျိုးတရားလို့ပြောတာကုသလဝိပက်ကုပ္ပခတန္တိရဏစိတ်တန္တိရဏစိတ်တန္တိရဏစိတ်ဆိုတာအာယုံကိုစူးစမ်းတဲ့စိတ်အဲ့ဒီအာယုံကိုစူးစမ်းတဲ့စိတ်ဟာခံစားချက်နှစ်မျိုးရှိတယ်တခါတည်းရန်ဝမ်းမြောက်ဝမ်းသာခံစားချက်လို့ဆိုတော့သောမနတာရှိတခါတည်းရန်မှာဝမ်းမြောက်မှုခံစားမှုမထင်ရှားတဲ့ဥပ္ပခာဆိုတာရှိတယ်။ဒါကြောင့်မလို့ဥပ္ပခာတန္တိရဏလို့ဒီလိုပြောလိုက်တာ။သောမနတတန္တိရဏမဟုတ်။ဥပ္ပခာဆိုတာခံစားမှုကိုရည်ညွှန်းပြီးတော့ပြောတာ။တန္တိရဏစိတ်သည် indifferent feeling ပေါ့။ indifferent feeling ။ဝမ်းသာတာလည်းမဟုတ်ဘူး၊ဝမ်းနေတာလည်းမဟုတ်ဘူး။အဲ့ဒီရဲ့နှစ်ခုစကြားမှာ indifferent feelingအဲ့ဒီတဏှိရဏစိတ်ဟာထူးခြားမှုမရှိတဲ့ခံစားမှုနဲ့ဖြစ်တဲ့တဏှိရဏကိုဥပိ္ပခတဏှိရဏလို့ခေါ်တယ်။အဲ့ဒီဥပိ္ပခတဏှိရဏကလည်းကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးလို့နှစ်မျိုးရှိပြန်တယ်။ဒါကြောင့်မို့လို့ကုသလဝိဘက်ဥပိ္ပခတဏှိရဏစကားကိုပြည့်စုံပြောလိုက်တဲ့လူရဲ့တဏ္ဍာမှာပရိသေစိတ်အနေနဲ့ဖြစ်နေတာကုသလဝိဘေဥပိ္ပခတဏ္ဍိရဏကုသိုလ်ဤအကျိုးဆက်ဖြစ်တဲ့ကုသိုလ်ရဲ့အကျိုးဖြစ်တဲ့ခံစားမှုမထင်ရှားသောခံစားမှုနဲ့ရှင်တဲ့စူးစမ်းတဲ့စိတ်လို့ဒီလိုပြောတာဒီနေရာမှာသူ့ကိုတဏ္ဍိရဏလို့စူးစမ်းတဲ့စိတ်လို့နာမည်ပေးထားပေမဲ့လို့သူဆောင်ရွက်တဲ့ကိစ္စကတဏ္ဍိရဏကိစ္စနဲ့ဆောင်ရွက်တာမဟုတ်ဘူး
ဝိတိမုတ်ဖြစ်သွားတဲ့အခါကျတော့ရှင်တော့သူကပရိသေရိကိစ္စကိုလည်းဆောင်ရက်တယ်ဘဝင်ကိစ္စကိုလည်းဆောင်ရက်တယ်သုတိကိစ္စကိုလည်းဆောင်ရက်တယ်နောက်တစ်ခြားဝိတိစိတ်နဲ့တွဲလာတဲ့အခါကျတော့တန်တိရဏကိစ္စနဲ့တရားယုံကိစ္စကိုလည်းဆောင်ရက်တယ်ဆိုတော့ငါးကိစ္စဆောင်ရက်နိုင်တဲ့စိတ်ဒီစိတ်တစ်မျိုးတည်းက ဆရာဆရာအာယုန်နေတဲ့ဆက်ပြင်းလာပြီးတော့ဖြစ်ပုံနေရာချင်းကွာခြားသွားလို့ရှိရင်ဖြစ်တဲ့အချိန်ချင်းကွာခြားလာတဲ့အခါမှာဒီစိတ်တစ်မျိုးတည်းကနေပြီးတော့ငါးကိစ္စကိုဆောင်ရွက်တယ်လို့သူပြောတယ်နော်အဲ့ဒါကိုပဲတင်းညူအပြည့်အဝလေးလာတဲ့ပုံပုံကငါးကိစ္စငါးဌာနတတ်သောစိတ်ဆိုပြီးတော့အပြည့်အဝမှာအဲ့လိုသုံးတယ်တတ်တယ်ဆိုတာတတ်ဆင်ထားတယ်ဆိုတဲ့သဘောမျိုးလို့ လောကိစ္စလုံးနေတယ်လို့ပြောတဲ့သဘောမျိုးပေါ့အင်ဂိတ်ဖြစ်ဒီအလုပ်တွေသူလုပ်တယ်လို့ပြောတယ်နော်အဲ့တော့၅ကိစ္စဆောင်ရွက်တယ်အဲ့ဒီ၅ကိစ္စကပရိသေရိကိစ္စသုတိကိစ္စဘဝင်ကိစ္စတန်တိရဏလို့ခေါ်တဲ့စူးစမ်းခြင်းကိစ္စတရားယုံလို့ဆိုရဲဇောရဲ့အာယုံကိုဆက်ခံခြင်းကိစ္စဟောဒီကိစ္စ၅မျိုးကိုသူကဆောင်ရွက်တယ်တပြိုင်တည်းဆောင်ရွက်တာတော့မဟုတ်ဘူး ပြန်ပါရန်ခါပေါ့ပြန်ပါရန်ခါတလဲစီလက်ကြတဲ့အခါမှာသူဆောင်ရွက်တဲ့ကိစ္စဟာသူငါးကိစ္စကိုဆောင်ရွက်နိုင်တဲ့စိတ်စိတ်တွေထဲမှာဆိုလို့ရှိရင်ကိစ္စအများဆုံးစိတ်လို့ပြောမှာပေါ့နော်သူဆောင်ရွက်နိုင်တဲ့ကိစ္စကသူကများတယ်သူပါဝင်တဲ့နေရာကြီးများနေတယ်ပေါ့သူဆောင်ရွက်တယ်တပြိုင်တည်းတော့မဟုတ်ဘူးတနည်းပြောခဲ့တဲ့ဥပမာလိုပဲ လုပ်ငန်းဝင်မှာမန်နေဂျာအိမ်ကျတော့ထမင်းချက်ပေါ့အဲ့ဒါမျိုးလို့ပေါ့သူကိစ္စလေးနဲ့သူဆောင်ရွက်တာကိုပြောတယ်နော်အေးအဲ့လိုဆရာဆရာကိစ္စလေးတွေဆောင်ရွက်တဲ့ဒီဥပိ္ပခာတန်တိရဏစိတ်ဟာကုသလဝိပဲအကုသလဝိပဲလို့နှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးတည်းကနှစ်မျိုးလုံးဟာငါးကိစ္စငါးဌာနကိုဆောင်ရွက်နိုင်တဲ့ ငါးဌာနမှာငါးကိစ္စဆောင်ရွက်နိုင်တဲ့စိတ်မျိုးတဲ့အဲ့ဒီစိတ်မျိုးဟာလူရဲ့တဏ္ဍာမှာဖြစ်တဲ့အခါမှာလည်းပဲဒီငါးကိစ္စကိုဆောင်ရွက်တယ်လို့ဒီသားတရားအောင်နေတယ်သူကိုပရိသေရိကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်နေတဲ့အခိုက်မှာဝိတိမုတ်စိတ်လို့ခေါ်တယ်ဘာဖြစ်လို့ဝိတိမုတ်စိတ်လို့ခေါ်တော့ဆိုလို့ရှင် process free မုဒ္ဒါဆိုလွတ်နော် process free လို့ဒီလိုပြန်ရတယ်ဖြစ်စဉ်တစ်ခုကနေပြီးတော့လွတ်လွတ်တယ်ဆိုတဲ့အတိုင်းကိုတော့နောက်တော့ရှင်းပြတယ်ဘယ်လိုလွတ်တာလဲအဲ့တော့လူရဲ့တဏ္ဍာမှာဖြစ်နိုင်တာအခုကြည့်ဥပိ္ပခုတလဝိပဲဥပိ္ပခတဏ္ဍာရဏဖြစ်အကုသလဝိပဲဥပိ္ပခတဏ္ဍာရဏကပရိသေရိဘုံရဲ့သုတိအနေနဲ့တော့မဖြစ်ဘူးဖြစ်ရင်ကိစ္စအနေနဲ့ဖြစ်တယ်လူရဲ့တဏ္ဍာမှာအကုသလဝိပဲ
နှမျိုးပဲဖြစ်နိုင်တယ်ပရိသေဝင်သုတိကိစ္စအနေနဲ့ဖြစ်ပြီဆိုလို့ရှိရင်အပင်လေးပုံမှာဖြစ်တယ်သူကအာဟုတလားအဲ့ဒါလို့ခွဲပြီးတော့မှအပင်လေးပုံမှာတော့ဖြစ်တယ်ကဲကောင်းပြီမဟာဝိပဿနာ၈ခုအဲ့ဒီမဟာဝိပဿနာ၈ခုကလည်းပရိသေကိစ္စဝင်ကိစ္စသုတိကိစ္စကိုလည်းဆောင်ရနိုင်တယ်။ဇောရဲ့အာယုံကိုဆက်ခံမှုလို့ဆိုရဲဒရာယုံကိစ္စကိုလည်းဆောင်ရနိုင်တယ်။သူက၄ကိစ္စဆောင်ရတယ်။သို့သောပရိသေကိစ္စသုတိကိစ္စပေါ်ဘဝင်ကိစ္စသုတိကိစ္စဆိုရဲဒီကိစ္စ၃ခုကိုဆောင်ရတဲ့အချိန်မှာသူက process free ဝိသီမုတ်ဖြစ်တယ်။ဒီရတဲ့ဝိသီမုတ်စိတ်ဖြစ်တော့ဒရာယုံကိစ္စလို့ဆိုရဲဇောကိုဇောရဲ့အမွေကိုခံပြီးတော့ဇောရဲ့အာယုံကိုခံပြီးတော့ဖြစ်တဲ့အခါကျဆက်ခံပြီးတော့ဖြစ်တဲ့အချိန်မှကြတော့သူက process free mode ဝိသိစိတ်ဖြစ်တယ်အဲ့ဒီကွဲပြားခြားနားချက်ကလေးတွေတော့ရှိတယ်လို့ပဲဆိုလို့ရင်မြင်နာယုံပြောရမယ်ဆိုလို့ရှိရင်ဝိသိစိတ်တို့ရဲ့ဖြစ်စဉ်နဲ့ဝိသိမုတ်စိတ်တို့ရဲ့ဖြစ်စဉ်လို့ဒီလိုမျိုးဖြစ်စဉ်ဝိသီမုတ်ဆိုတာဝိသီမုတ်တဖြစ်စဉ်ကနေလွတ်နေတယ်ဆိုတော့ဖြစ်စဉ်မရှိဘူးလို့ဒီလိုဆိုလိုတာတော့မဟုတ်ဘူးเนา
ူလည်းသူဖြစ်စဉ်လေးနဲ့တော့သူသွားတာသို့တော့ငြိမ်သက်တဲ့ဖြစ်စဉ်နဲ့သွားတယ်လူဘဝလူတရားဟာလူဘဝရလာပြီဆိုလို့ရှိရင်ကုသလဝိပ္ပဥပ္ပခတန္တိရဏစိတ်နဲ့တော်၎င်းမဟာဝိပ္ပစိတ်ရှိခုတဲ့ကစိတ်တစ်ခုခုနဲ့တော်၎င်းဘဝတစ်ခုကိုအစာပြုပေးကြတယ်ဘယ်လိုကနေပြီးအစာပြုတ်ပေးရတော့ဆိုတော့အတိတ်ဘဝကရှိခဲ့တဲ့အကျိုးပေးခွင့်ရတဲ့ကုသိုလ်ကံကထုတ်လုပ်ပေးလိုက်တာကုသိုလ်ကံนี่မြောင်များစွာရှိတော့လဲအင်အားကောင်းပြီးတော့ချက်စီရတဲ့ကုသိုလ်ကံကအကျိုးပေးလိုက်တာအဲ့ဒီအချိန်မှာကောင်းတဲ့ကုသိုလ်ကံရဲ့ချက်စီရဖို့အမတန်မှအရေးကြီးတယ်လူမွားရောက်လာတော့လဲနော်မကောင်းတဲ့ကုသိုလ်ကံထဲမှာအားပြောတဲ့ကုသိုလ်ကံရဲ့အကျိုးများအကျိုးကပေးခွင့်ရလို့သူကလည်းဥတော်လို့ရှင်တော့ကုသလဝိပ္ပဥပ္ပခတန္တိရဏနဲ့ပရိသေနေလိုက်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမွေးကြရကမျက်စိပါမလာတာလို့နာကန်းလာတာလို့အုံနောက်ကမမှန်တာလို့မိဖီမိအနေထားမဟုတ်တာလို့ဆိုတဲ့ချွတ်ရင်းချက်တွေစိတ်ပညာကတော့ဒီပြင်အကြောင်းလေးရှာပြီးတော့ပြကြင်ပြမှာပေါ့ရုပ်ပဲဆိုင်တာအကြောင်းဘုရားရဲ့အဘိဓမ္မာတရားတော်ကတော့ကံကိုဥတည်ပြီးတော့ပြောတာအခြေခံကတော့ကံပဲဒီစိတ်ပညာရတော့ဆိုတာဘာလို့ဟိုမုန်းတတ်တို့ဘာတတ်တို့ညာတတ်တို့ဒီလိုပြောမှာပေါ့အဲ့ဒီဟိုမုန်းရဲ့အကြောင်းဘာတော့လို့ဆိုတဲ့အခါကျကံရောက်လာမှာပါပဲနောက်ဆုံးအကြောင်းရှာလိုက်ရင်ဘာဖြစ်လို့ဒီလိုဖြစ်သွားရတာလို့ဆိုကံပဲနောက်ဆုံးရောက်မှာနော်အဲ့တော့စိစ္ဆန္ဒလို့ခေါ်တာတတိကံပေါ့မွေးတဲ့ကံလာအဲ့တော့မွေးတဲ့ကံလာတာလည်းနှစ်မျိုးရှိတယ်မွေးလာတဲ့ကံလာတဲ့ပုံကနှစ်မျိုးရှိတယ်တမျိုးကမျက်စိပေါ်လာပြီးတော့မှမျက်စိရပြီးတော့မှအထက်ထဲမှာကိုးကြောင့်ဖြစ်စေလေကြောင့်ဖြစ်စေကံကြောင့်ဖြစ်စေထပ်ပြီးတော့ကံသွားတာမျိုးရှိတတ်သေးတယ်မျက်စိဖြစ်လာပြီးတော့မှပြန်ပြက်စီးသွားတာကိုပြောတာနော်ကိုယ်ကြောင့်လည်းပျက်စီးတယ်လို့ပြောတယ်လေးကြောင့်လည်းပျက်စီးတယ်ဖြစ်တခုခုပေါ့ဆန့်ကျင်မဲ့အကြောင်းတစ်ခုခုကြောင့်မျက်လုံးဟာပြန်ပြီးတော့ဆုံးရှုံးသွားတဲ့အထာမျိုးရှိသေးတယ်မမွေးခင်အတွင်းမှာပဲရထားတဲ့မျက်လုံးလေးကဆုံးရှုံးသွားတယ်အဲ့ဒီပုံကမျိုးနဲ့မဆိုင်ဘူးလို့ပြောအဲ့ဒီပုံကမျိုးကအတိတ်ကကံတစ်ခုရဲ့ဖြစ်စီးမှုကြောင့်ခုနကကဥပိ္ပကတဏိရဏနဲ့ပရိဒိနေလာတဲ့ပုံကမျက်လုံးဖြစ်လောက်အောင်ကိုကံမပါဘူးလို့ဒီလိုပြောအဲ့ဒါကမွေးကလေးကတတိကံတတိကလေးကထိုင်းလာတဲ့ပုံကိုမပြီးမပြင်းအုံနောက်ဖြစ်လာတဲ့ပုံကိုမကန်နဲ့အုံနောက်မရှိဘဲနဲ့အမျိုးတစ်ပုံကြောင်ကြောင်လွဲလွဲကြီးဖြစ်ပြီးတော့လူစင်မမီတဲ့ပုံကိုဒီလိုပုံကိုမျိုးကြီးရှိတတ်တယ်အဲ့ဒီလိုမွေးကလေးကနေပြီးတော့embryology အဲ့ဒီအဆင့်မှာ embryonic အဆင့်မှာပဲဒီလိုအဆင်မပြေတာတွေဖြစ်လာတဲ့ပုံစံမျိုးတွေအဲ့ဒီပုံစံမျိုးတွေကဥပ္ပခာတဏှိရဏနဲ့ပြည့်စုံနေခဲ့တယ်လို့ဒီလိုပြောတယ်အဲလူပီးပြီးပြင်းပြင်းနဲ့ဖြစ်လာတဲ့ပုံစံကြတော့မဟာဝိပ္ပစိတ်ရှိခုတဲ့ကညာနာတမယုတ်စိတ်နဲ့ပြိတိနေတာရှိတယ်ညာနာဝိပ္ပယုတ်စိတ်နဲ့ပြိတိကံဝိပ္ပယစိတ်၄ခုတစ်ခုခုနဲ့ပရိသေနေပြီဆိုတော့ရှင်အဲ့ဒီပုဂ္ဂိုလ်မှာတရေကဉာဏ်မပါဘူးကံဝိပ္ပယစိတ်လို့ဆိုတော့ဟိတ်အနေနဲ့ပြောမယ်ဆိုရင်အလောဘဟိတ်ရှိတယ်အရောဒဟိတ်ရှိတယ်အမောဟဆိုတဲ့အတိညာမပါပါဘူးမပါတော့သူ့မှာဒီမာဟုရဲ့ဉာဏ်ဝိပ္ပယစိတ်၈ခုမှာအမှတ်၄ခုမှာဖြစ်နိုင်တဲ့ဟိတ်ကအလောဘဟိတ်နဲ့အာရောဒဟိတ်ဟိတုဆိုတာ45လောက်တာဆွဲဆောင်နိုင်တဲ့ဆွဲရင်တက်တည်ရှိဟိတုပစ္စည်းရောရဆွဲဆောင်နိုင်မှုကသူကပြင်းထန်အားကောင်းတယ်ဒါကြောင့်မလို့အဲ့ဒီဟိတုဆိုတဲ့ဟိတ်နှမျိုးနဲ့ပဲသူကမွေးဖွားလာတဲ့ပုံကိုဖြစ်လို့အမောဟဆိုတဲ့ပင်ကိုဟိတ်ပါမလာဘူးအတိညာနဲ့ဆိုင်တဲ့ဟိတ်ပါမလာပါမလာတဲ့အတွက်ကြောင့်ဟိတ်နှမျိုးနဲ့မွေးလို့သူ့ကိုဒွိဟိတ်ပုံကိုလို့ခေါ်နော်ဒွိဟေတုကပုဂ္ဂိုလ်ခုနဥပိ္ပခာတဏှိရဏနဲ့ပရိသေနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်က
Arova Suralema Bahu, Arora Suralema Bahu, Arova Sura, Amoha Sura, Wilawe. Hey, Loma Mabalo. Ahi Tuka, Ahi Poku, Lutu Yora. Hey, Sura, Ari, he do this your how, ye know, no? Yadema Yore, hey, Missy, who's a not had, he read the channel, no? Ella never sang. Ella, Ahi Poku. There is any. ชูดอกเจตตาริเงยตาริเอริอเปเลโกงตาริบ่เจตตาโหนําမျိုးขึ้นราโลอเปหา4โกงขึ้นน่ะโลตัมปาลีดอริมาอเปโหต้มมงเลยฮ้อราญาเลยเนาะอเปต้มมงฮ้อเลยเงยตริษันเจตตาที่ต้มမျိုးเลยฮ้อราชื่อตุรเกยสุราฮ้าတော့เจตตาမျိုးซ้าเนี่ยก็ต้มမျိုးหลุมากหมดบ่เนาะเอริอเปเลโกงตาริจ้ะတော့ อาหิสังดาวลูเรียပြောတယ်อาหิตริษันตริษันကိုอาหิเนี่ยပြောအဟိတ်တริษันนี่သူတို့ရဲ့တည်းကူကမမှီဘူးမမှီနိုင်ဘူးဒါပြကြတော့တริษันကလေးတွေကိုသင်ရင်တော့မတတ်ဘူးလားလို့ဆိုသူတို့မှာသင်ညာတော့ရှိတယ်သင်ညာရှိလို့သင်ထားရင်တော့တတ်တယ်မှတ်တဲ့စိတ်ကလေးတွေတော့ရှိတာပေါ့เนาะ သောတော်လေပညာဆိုတဲ့အနေထားမျိုးသူတို့မှမရောက်နိုင်ဘူးပညာဆိုတော့မရောက်နိုင်ဘူးသင်တို့ရတဲ့အနေထားမျိုးကြီးတော့မှတ်တဲ့စိတ်ကလေးတော့သူတို့မှရှိတယ်ပေါ့မှတ်သားကလေးနဲ့သူတို့ထားတယ်ဒါကြောင့်မလို့ခွေးတွေထွင်နေပေးတဲ့အခါကျတော့အနံ့ကလေးနဲ့တစ်ခုနဲ့မှတ်ပြီးလုတ်ပြီးထားပြီးတော့ခိုင်းကြတာပေါ့သင်ကြတာလေးတွေနဲ့ခိုင်းပြီးတော့ဒီကောင်းပြီအဲ့ဒီ လူသားတွေမှာညာနာဝေးပြုတ်မာဟုတ်ရဲ့စိတ်နဲ့ဗိဓိတွေနေလာတဲ့ဓိဟိတ်ပုဂ္ဂိုလ်လို့ဆိုတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာမတရားဖို့တရားရအောင်သူ့မှာအဆင်မမီဘူးလို့ပြောတာအဲ့တော့ညာမဖြစ်နိုင်ဘူးလို့ပြောတာမဟုတ်ဘူးเนาะသင်လို့ညာကတော့ဖြစ်လာမှာအတိတ်တော့ဖြစ်လာနိုင်တယ်ဗမာစကားမှာရှိရင်မလားငကိုရှိမှာငကိုင်းထွက်စ ตัวนกูมาป่าวสนกูมามาแล้วซ้อนอีกตะดิเต็มไปแท้ปูอะคุมาเลี้ยงอยู่อะไรอติญญ์မျိုးสรเป็งกูก็แท้ละเป็งกูก็อาชีพกันก้าวเนี่ยอติญญ์မျိုးไม่ห่มแต่เจ้ามันหลูฤดีเดียวเนี่ยเดียวอ๋อตื่นได้คํามากวาช้าหมู่ผิดตัวกวาช้าหมู่ผิดตัวตะชู่จ๋าတော့อ๋อตะสวาลောက်ปะละอินตะดาวนี้ล้วนๆเลยเนี่ยตะชู่จ๋าล้วนไล่ตาบาไม่ยอมไล่ยอมไล่ล้วนๆเลยตะชู่จ๋าတော့แค่เนี่ยอดอเนี่ยน้ําไม่เลย ญาณะဒါญาณะဝိပယုံနဲ့ญาณะတာမျိုးအဲဒွိဟိတ်နဲ့ပရိသေနေလာတဲ့ပုဂ္ဂိုလ်ဒီဝမှာဇံဘက်ဖို့ရဖို့အနေထားတော့မရှိဘူးသို့တော့ကြိုးစားရမကြိုးစားဘဲတော့မနေရဘူးကြိုးစားခြင်းဒီနောက်ဘဝအတွက်သူကအခြေခံကောင်းနေရသွားနိုင်တယ်ဒါကြောင့်မို့လို့မြန်မာနိုင်ငံမှာအရင်တော့ကဒွိဟိတ်ပုဂ္ဂိုလ်လားတိဟိတ်ပုဂ္ဂိုလ်လားလို့အငြင်းပွားပြီးတော့ဒွိဟိတ်ပုဂ္ဂိုလ်မှ ဆံဘက်ဖို့ရနိုင်တာဖြစ်တော့တိဟိတ်ပုဂ္ဂိုလ်ကဘာမှလုပ်မနေနဲ့ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ်အဲ့ဒီအဓိပ္ပာယ်မျိုးမဟုတ်ဘူးเนาะတိဟိတ်ပုဂ္ဂိုလ်နေတဲ့ဒီဘဝမှာအဆင်မပြေပဲဂျိုးဆန်းဂျိုးဆန်းတဲ့နောက်တော့သူရောက်သွားမှာသို့တော့လည်းအဆင်မြင့်ချင်အောင်လို့တော့မပေါက်ရောက်နိုင်ဘူးဘာလို့မပေါက်ရောက်နိုင်လို့ဆိုသူ့အခြေခံကတော့လည်းမမြင်ဘူးအခြေခံဆုံးအ အင်ကျူကတိတ်မမြင်ဘူးပေါ့ဒါပေါ့တိတ်မမြင်တဲ့အတွက်ကြောင့်အဆင့်မြင့်ကြီးကိုသူများနိုင်ဘူးလို့ပြောအဲ့ဒါဒီပုံကကလူသားတွေမှာညာနာတံမျိုးစိတ်၄ခုမာဟုပဲညာနာတံမျိုးစိတ်၄ခုနဲ့တရေနေတည်တဲ့ပုံပေါ်ကြတော့အာလောဘဆိုတဲ့ဟိတ်လည်းရှိတယ်အာရောဓဆိုတဲ့ဟိတ်လည်းရှိတယ်အမောဟဆိုတဲ့ဟိတ်လည်းရှိတယ်ဟိတ်သုံးမျိုးရှိသည့်အတွက်ကြောင့်သူတိဟိတ်ပုဂ္ဂိုလ်တိဟိတုက ဒီဆိုတော့တော့မှုတိဟိတုကဆိုတဲ့ပါဠိကိုကြည့်ပြီးတိဟိတ်ပုဂ္ဂိုလ်သူကြတော့ထက်မြက်တယ်ပါဠိသင်လိုက်တဲ့လူကအမြဲတမ်းသိလွယ်တယ်ဉာဏ်ကထက်မြက်တယ်လှည့်မြန်တယ်ဖြတ်လတ်တယ်ဆိုတဲ့အနေထားမျိုးရောက်တယ်။ဒါဖြင့်ဒီပုဂ္ဂိုလ်တိဟိတ်ပုဂ္ဂိုလ်ကိုအကျမ်းမြတ်အားဖြင့်ဘယ်လိုလုပ်သိနိုင်တော့လို့မေးမယ်ဆိုလို့ရှင် အပေါ်ရင်ကြည့်မယ်ဆိုရင်မထိုင်မှိုင်းဘူး
ตุบาติตะโธบาติตะตะอัฏฐังสาระติก้าวเนี่ยပြောတဲ့စကားလားမကောင်းခြင်းပြောတဲ့စကားလားအဆိုးအဆိုးနဲ့အကောင်အကျိုးနဲ့အကြောင်းခွဲခြားပြီးတော့သိနိုင်ပြီဆိုလို့ရှိရင်တော့ဒါတိရေပုဂ္ဂိုလ်ကပြောတာတိရေပုဂ္ဂိုလ်တချို့ပုဂ္ဂိုလ်ကျတော့ဒါအဆိုးလားအကောင်းလားလည်းမသိဘူးအကျိုးလားအကြောင်းလားလည်းမသိဘူးအဲ့လိုမသိဘူးဆိုရင်တော့ဒါတိရေပုဂ္ဂိုလ်ပဲထင်မြင်မှုမရှိတဲ့ပုဂ္ဂိုလ် ဒီပုဂ္ဂိုလ်နှုတ်မှာတိဟိပုဂ္ဂိုလ်ဖြစ်လာပြီဆိုလို့ရှိရင်ဟာဒီဘဝမှာကြိုးစားရင်ကြိုးစားတော့ဝိရိယစွမ်းအာမြင့်မြင့်တော့အသိဉာဏ်ပေါက်ရောက်လာနိုင်တယ်ဒီဘဝမှာဘယ်ပုံလေးပါဘုရားနိုင်အဲ့ဒီတိဟိပုဂ္ဂိုလ်ထဲမှာတခါထပ်ပြီးတော့ကြည့်မယ်ဆိုရင်ပစ္စည်းမဘဝိကဆိုပုဂ္ဂိုလ်မျိုးရှိတယ်သူဟာသူ့ရဲ့ဘဝဟာနောက်ဆုံးအဆင့်ပဲလို့ အနေထားမျိုးရှိတဲ့ပုဂ္ဂိုလ်မျိုးကြတော့ပစ္စည်းမှာဘဝပစ္စည်းမှာဘဝိကကံအနေထားကသူ့ကြတော့ပို့ပြီးတော့ဉာဏ်ဟာပို့ထက်မြက်နိုင်တယ်လို့ယူဆရစိတ်ဆွမ်းအားတွေလည်းပို့ပြီးတော့မြင်မားနိုင်တယ်ဆွမ်းလို့ဒါကလေဗယ်တို့ဒီဂရီတို့ဆိုတာနေရာတိုင်းမှာရှိတယ်ပေါ့တိရိပ်ပုဂ္ဂိုလ်ရဲ့လေဗယ်ထဲမှာလည်းပို့ပြီးတော့ထက်တဲ့တိရိပ်ပုဂ္ဂိုလ်ရဲ့လေဗယ်ဆိုတာရှိတယ်အေးပ
ေတွေမှာဘာသုံးလို့ဆိုဥပနိဒယသံပတ္တိအခြေခံကောင်းတွေရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးဟာဘုရားနဲ့တွေ့ပြီးတရားနာလိုက်ရပြီဆိုရင်ကျွတ်သွားတဲ့ပုဂ္ဂိုလ်တရားလူတရားမြတ်ရပါတို့တော့လေအဲ့ဒီလိုဥပနိဒယသံပတ္တိအခြေခံကောင်းတွေရှိတဲ့တန်းနဲ့တရားလူတရားမြတ်မရတဲ့ပုဂ္ဂိုလ်ရောမရှိနိုင်ဘူးလားဆိုရှိအများကြီးရှိအများကြီးရှိအဲ့ဒီပြိတ္တတွေထဲမှာလည်းအခြေခံကောင်းတွေရှိပြီးတရားလူတရားမြတ်မရတဲ့ပုဂ္ဂိုလ်တွေမရသေးတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်နော်ဥပနိဒယသံပတ္တိလို့ဆိုရင်တိရိပရိသေနေထားပြီမဲ့လို့အဖြစ်လို့မရတာတော့မရသေးတာတော့ဆိုလို့ရှိရင်မရင့်ကျက်သေးတာလည်းဖြစ်နေမယ်မလုံသေးတာလည်းဖြစ်နေမယ်ဆန္ဒမပြင်းထန်သေးတာလည်းဖြစ်နေခြေကံအကြောင်းကတော့သူကစွမ်းအားတွေအများကြီးလိုတယ်လေအများကြီးလိုပြီးတော့ယေရှုဘုရားကတော့တရားဟောတဲ့အခါမှာဘယ်ပုဂ္ဂိုလ်ကဘယ်တရားနဲ့တန်လဲဆိုတာယေရှုဘုရားကကြွတ်ထိုက်တဲ့ပုဂ္ဂိုလ်ကြည့်ပြီးတော့သူနဲ့တန်တဲ့တရားတခါတည်းဟောတော့အသိဉာဏ်ချက်ချင်းပွင့်သွားယေရှုဘုရားကတော့နိလန်းတွေကအကုန်သိတော့နိလန်းစုံသုံးတယ်အင်းချန်တဲ့တာဝကတွေကျတော့ဘုရားဟောတဲ့တရားတွေကနေရမ်းပြီးတော့ဟောရတာဆိုတော့လူထဲကိုခဲနေပြည့်မှန်တဲ့လူတော့မှန်မှာပေါ့အဲ့လိုရမ်းပြီးတော့ကျဲနေရတဲ့ဟာမျိုးပဲတရားဟောရတယ်ဆို။ဘုရားဟောထားတဲ့တရားတွေကိုယူပြီးတော့ဟော။အဲ။ထိတယ်လူထိတယ်မထိတဲ့လူမထိဘူးပေါ့။ပေါက်ရောက်သွားတဲ့လူပေါက်ရောက်တယ်မပေါက်ရောက်တဲ့လူမပေါက်ရောက်ဘူး။စိတ်ထဲတွေ့သွားတဲ့လူရှိတယ်စိတ်ထဲမတွေ့တဲ့လူလည်းရှိမှာ။ဘာဖြစ်လို့လဲဆိုရင်လူရဲ့စိတ်ကိုသိတာမှမဟုတ်ဘူး။မြတ်စွာဘုရားကျတော့စိတ်ကိုသိတဲ့အခါကျတော့လွယ်မှားမှုမရှိတော့ဘူး။အဲ့ဒီထဲမှာဥပဒိတ္တသံပတ္တိလို့ဆိုရဲတိရိပ္ပုဂ္ဂိုလ်တွေတောင်မှပဲတခါတည်းံသူတို့အခြေအနေကောင်းနေပျက်စီးသွားတာမျိုးရှိတတ်သေးတယ်ဒါတတိထားရအောင်ပျက်စီးသွားတာဘာကြောင့်ပျက်စီးလို့ဆိုလို့ရှိရင်နံပါတ်1က external condition လို့ခေါ်တယ်အပေါင်းအသင်းပါပမိတ္တမကောင်းတဲ့လူနဲ့ပေါင်းပြီးလို့ရှိရင်အခြေခံကောင်းနေပျက်စီးသွားနိုင်တယ်ဆိုပါစို့မိတ်ဆွေရုံးနဲ့ပေါင်းသည့်အတွက်ကြောင့်ကံကားဝကျူးလွန်တဲ့အထီအောင်ကံကားဝဆိုတာအနန္တရိယကံကားဝကိုပြောတယ်အမိကိုတတ်တဲ့ကံအဖကိုတတ်တဲ့ကံရဟန္တာကိုတတ်တဲ့ကံတန်ခါသိမ့်ခွဲတာတန်ခါသိမ့်ခွဲတာကတော့ရဟန်းတွေနဲ့ပဲဆိုင်တယ်လူတွေနဲ့မဆိုင်ဘူးတန်ခါသိမ့်ခွဲတဲ့ကံကိုကျူးလွန်နိုင်တဲ့ပုဂ္ဂိုလ်ကရဟန်းပဲဖြစ်ရလူမဟုတ်ဘူးနော်တန်ခါဗေဒကကံထိုက်တယ်ဆိုတာလူ့ကြောင့်မှမထိုက်သို့တော့အာဘေးအမြောက်ပြီးရင်ပြုမယ်ဆိုရင်တော့ပြစ်တော့ဖြစ်တာသို့တော့အန္တရိယကံအဆင့်ကံကြီးဆိုတာမဟုတ်ဘူးနောက်လောဟိတုပါရကကျတော့ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ထိုက်တယ်ဘုရားကိုသွေးစိတ်တည်အောင်လုပ်တယ်သွေးစိတ်တည်အောင်လုပ်တယ်ဟောအဲ့ဒီကံ၅ပါးကိုကျွလွန်ပြီးလို့ရှိရင်ပျက်စီးသွားတတ်တယ်ရှင်ဒီကောင်းကြီးပြည့်စည်သွား
ပြည့်စည်သွားတော့ဆိုထင်ရှားတာပြောရမယ်ဆိုရင်အဇာတတမင်းကြီးမကရပြည့်ရှင်ဘုရင်မင်းအဇာတတမင်းကြီးကဒီဝရနဲ့သွားပေါင်းပေါင်းနေဆိုတာလည်းပဲဒီဝရကိုသိယုံသွားတာရှင်လောင်းအောင်လည်းဒီဝရကလောက်ပြတယ်တကူးတွေပါပါအဲ့မှာသိဒါတတိထားစရာကောင်းတယ်နော်လူတယောက်တကူးပါပါအာနာပြပြီလို့ရှင်အဲ့ဒီလိုပုံမှာတခါလုံးဝမိတ်ပြီးယုံသွားလို့ရှင်ကိုယ်မှာဒုက္ခရောက်တတ်တယ်ဒီဝရကအဇာတတကိုသွားစီးယုံတဲ
Tuh, makau ni sekeliru, wenza biu ni. Eh, makau ni sejauh mana tu? Jangan ada kau lupa di dalam, kau syawal, jadi tu. Tuh sejauh mana balia pola rasa. Tapi kau teraruh, mau galan rasa hari ini nama jiri mo, piar depan tu le piar depan tu tu kan. Anak daru le popi rasa de, tu ni apa popi rasa de tu ada siapa lah, dah apa, lu sejauh dah. Sudari bodoh rasmau kelana, nama cila. Dulia meja reji, nyoja resian, nanaru nama. Ane tengah tu dua nama, tu loja nama cila. Tiura jalan meja lumisih, meja lumisih leka. Nama cila yang lucu la, tikar, ada. Nama cila yang lucu la leka jalan, baru dua siung lusi. Eh, ini cima, makara dah ma, bermita ramai ni, ocehna. Jadi darah itu asyik orang lumia, luji le luji, terdah mana terdah mana. Tu asyik orang lumia pusat tu ti. Jadi orang tu tu asyik orang tu, kan ni ni, tadi ni malay orang malay mah. Lala le kau ni, pihin cipu, lala kau ni, pihin ni le usah beri dia. Biar kau ni dah beri dia, sahaja dah tu asyik orang. Asyik orang ni sebab cuma tu, pelak dia asyik orang lain tu sebab. Mena yukli panjang lagi dah tu bodoh. Panjang lagi dia. Eh, mena yukli ya. Mui ni ada sah senhar mena yukli. Mui mena lebo, no? Mui yang dari lepas hari, siang lepas hari, kamu ada mui ni. Jadi mui ni ada sah senhar. Jauh ni jauh siapa juga. Wang ni esok dia. Sebab dah mena ya, jengui ni mah. Mui mena ni labi ya boro. Walan lah boro. Dah jauh boro. Dah jauh boro. Mui ni dah senar, menari tu je jengui ni. Wang ni pola ni kaca, ti cakap ni kaca. Lamshan biru tap, durung lu biru, mati berapa harus. Ejaran diurusan yang bongkar ni tu, piala. Sendi urat, mui menari piala biru, sendi urat ni anak. Eri mati biru jauh darah, ni terkunci lagi dah, cisa, terkunci lagi dah. Eri nak tu lalu menyarau, nana wasen nak di lain sen tu aku menyarai je. Kau ni macam ni lah. Fakulah rosé. Tu sejama, eri tu siung biru. Zada tangan le, tu bawa siung tu le jalan yo. Tu a tangga kayu, tu kongsong lo me sur seyo buena. Buena ni tu dah ni tu jalan le sampai ni ni apa sih tu? Eri sampai ni ni apa sih sungguh baru. Nampak tu jam itu lebih jauh ni aku, melayan aku. Saat itu kan mesti uli diura bongji de, dihalai betul sejauh mana suai lebi. Paham esok sen diura bongji de sebiji yang cinta. Tengah esok sen diura ha, esok nampak lebih jauh ni, tu nampak sih aku, eh nampak tu bawa bawa macam sih aku, kau nong songsong tu aku. Betul ke, eh bawa ni aku songsong sih dah ni lo songsong, tu ye jauh mana sejat, macam ni aja. Tujuh dia tuh dia mulu, adik saya dari begini ni, nak apa yang lama dia rasa, sungguh tuan. Kita jauh sekali, no. Adik saya macam ada dah, dia orang jauh dek lalu dek, kau nong lain lalu dek. Nasib orang tu pergi pamu jauh dek, panen, pamu dia tangsa kain dek, kau nong dek. Tangsa dia tu ada pun, kau nong asal kunci bau. Dia orang kau jauh dek, mana? Tadi ni lontar si dia, ni gue terbiar cerita dulu eh. Membeli aku minum beli dah, kena beli. Tadi jangan jangan tengah ni. Rasul baru orang baru tu, apa siapa tu? Jangan beli.
Elu jambi reka jara, tru meni ye tungna sena, mendu yi mchaya usu, dhana tata mimruwa. Bhabhi mana eri sena shira di, sacha meni yi chara sa era. Mendu yi menari mi jaya mkaung lu so vio. Mendu yi meni vari tanu shi. Yadu avi vayendo ne lebe yi tata miya, dhana ko tata mimruwa. Sikwa ma taita tamyu bo, no? ที่เราไม่รู้ตั้งปีเสร็จเราเลยไม่เห็นตรงนี้ใหญ่ทำยังที่ช่วยเราเลยคาร์เวอวันนี้ช่วยกงลงเทปอยู่ยี่เดียวเพียงเพียงทำอยู่รู้ที่เราลงในสิ่งนั้นเอริเซนล่ะอัตตาธาตุธาตุเนี่ยมันตั้งใจพูดสุราอุตุเซนลายาชีวิตเดียวธาตุนั้นเสียมันรู้บ่เนี่ยท้องนี้เทท้าอะไรปีวิบ่เนี่ยท้องนี้เทท้าอะไร สามชั่วปีตาใครนะสามชั่วชาวอิมเมลุไม่มีตาเราไม่เนี่ยมันเดือดรุ่ยอารมณ์ดีเลยได้ความรู้สึกสามเวซาบีรอปีที่แปดขาดปีที่เนี่ยดีรุ่ยยากเอ็งรู้ไม่ดีเลยท่านเจ้าปัจจุบันเราตู้เย็นเมื่อวันยี่อันนี้คู่คู่จุ้ยเลยว่าสาระก็มันเยอะแล้วบ่เนาะเราสองเจ้าสาระก็มีเมื่อวันยี่เนี่ยวันก็ไม่ดีหูเราสองบ้านเนี่ยเดชเนี่ยเราสองคนละหลังสองปีเราสามเอฟโฟนเนี่ย เวซาบีเตชินเอาดอนลำไม่ชอบนายองชีเราด่าเลยคุยไอ้เวมิดาเราเป็นชีเราด่าคุยอะไรเลยเดี๋ยวเดี๋ยวจะเลยคุยจะเลยพนักงานสิงโลโลโมโลเบียวดิโลเบียวพี่อาเจมีมอพนักงานสิงโลโลแต่แกอะไรไปทุบท่าสิงโลคอร์ไปทุบท่าสักพี่มาโลเวสิสองาโลเวสิสุรุกะอีเชื่อผมพี่อาจีกูจีไลเมสโลชิปันดิงคงโลคอร์เลยฮะชิ เอาเชียร์พิเศษต้องเซนลูกคนเชียร์ว่าเอริพิเศษต้องเซนบาลูนาต้องเซนปั้นนี่เตรียมวิโรปุโสจ้าแต่ว่าพิเศษต้องเซนฮะซีรีส์เชียร์กันมาเอริมาปั้นนี่เตรียมวิโรดูดีกับปุโสจ้าเลยปั้นมวยอาเคนวิโรปุโสเอริลูกตุ้มยาเรียปั้นเตรียมวิโรปุโสเรนี่ยาวดูว่าพอมามาข้ามมาลีมาซาลูกวิโรขนาดเดซีดอนเลยพอเอริมาลีมาซาลูกเฮเร อากูดูดูสุดเนาะแต่ประมาณนี้เรียกเจ้าหนุ่มนี่เลยไอ้พงศ์นี่เจ้าเนี่ยมาพนักงานสิ่งเดียวมาเว้ยเชื่อว่าท้าคุยขังเจ้าท้าเราท้าคุยขังมาเจ้าเราเอ๊ะเอ๊ะเดี๋ยวเราสองเจ้าเราตั้งแต่เชียงกูขังเลยอะไรปีดูการเงินการเงินจุลนัยท่านเดียวกันเนี่ยสารทัพเป็นยี่มา ป้าอะไรอุปนิเดียตามปฏิทินบริเวณนี้ก็เลยสุดเลยชิคันเดียเป็นผู้นิบันยาลาอ๋อเป็นยิมบีโร่เจสซี่บ่ฟังดูรู้สึกอันนั้นเรียกกันยูจูนมีบ่มีแต่ยังมุตามินยังรันตัวฮอบบี้เรื่องสมาร์ทเยสอมยาก็สารตามินี่เป็นยันตัวอย่างเดียวสารบีโร่ไม่ ทีนี้หากูพิจารณาได้ชิคันกองนี้เชื่อได้เนี่ยเอเกนี่ถ้าดูแต่ยังสองเนี่ยตู้เย็นขมิ้นเราไม่ได้ยิ่งมันตั้งแค่แค่หุ้นส่วนทีเดียวนาวีดูตัวเราไม่ใช่ต้องมาเดือดร้อนเออเราชิคันกองเชื่อได้เนี่ยพิจารณาตัวเราฮะเจ้าหน้ามีสิ่งเนี่ยนั่นหมายถึงการคนนั้นอินเดียเนี่ยคอนดิชันอิสตันเนี่ยคอนดิชัน ไม่สวยยุ่งเนี่ยป้องเพิ่มหูเลยอะไรแต่ยังบอกยังสอบยังเมืองอะไรมาอดีตคนนั้นสาบานแล้วเล่นลงตัวไม่สวยที่วันแรกสังกัดตัวน่าท้องมีป้องที่เนี่ยสระอะไรเยอะเลยทุกสังกัดน่าท้องตุลุกทันไล่ลงทันท้าป้องเนี่ยขอดเนาะอะไรเดี๋ยวสู้เลยอะไรที่วันแรกที่วันแรกสุดเลยไม่สวยยุ่งเนี่ยป้องมีดีด้วยจ้า ตัวเองชีกางงี้สูญตัวเลยนั่นก็คือสูญตัวเลยนะเราคือเรียบริหารนี่เลยครับก็ยังลุ้นอย่างไม่กี่สัปดาห์มาลุ้นลุ้นเลยเช่นเลยชีกางงี้สูญตัวเลยเอ๊ะนั่นจ้ะเราเดี๋ยวพอเจอตัวเนี่ยการกันเช่นแล้วแต่สัญญาเช่นเลยเกลียบริหารนี่เดี๋ยวพอเรื่องปกุก พี่ดีส่งตรงพ่อมาเปลี่ยนให้บุ้งสโลชินเลยว่าไอ้ปุ๊กฮะสวัสดีนี่กองนั่งกองมาเป็นไหนบุ้งสโลชินเลย
တရားသူတရားမြတ်ရနိုင်တော့တဲ့အနေထားရှိရတဲ့အဲ့ဒီပုဂ္ဂိုလ်တရားသူတရားမြတ်မရဘူးတဲ့ဒါကရိယာပရိဟာနိဟောပြောသူဘက်ကချွေးရင်ချက်လောဆောင်သူဘက်ကချွေးရင်ချက်ကတော့မကြိုးစားတာလို့မလုံထားလို့တရားမထုတ်တာလို့ကျင်းတာလို့အဲ့ဒါကလောဆောင်သူဘက်ကချွေးရင်ချက်အဲ့ဒီနေရာမှာကရိယာပရိဟာနိဒီနေရာမှာမြတ်စွာဘုရားနဲ့ပြောမယ်ဆိုရင်ဘုရားဘက်ကချွေးရင်ချက်မရှိဘူးရဟန္တာတွေဘက်ကျတော့ရှိနိုင်တ
ရှင်သာရိပုတ္တရာကတရားဟောတယ်အစွဲတွေချွတ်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 သွားတယ်နောက်ဆုံးကျတော့အေပုံနာတွေကဗြဟ္မာပြည်ကိုသိရောက်ချင်တဲ့ကောင်းတွေဆိုပြီးတော့ဗြဟ္မာပြည်ပဲပို့ပြထားတယ်တကယ်တော့သူကဗြဟ္မာပြည်တွေမကဘူးတရားတို့တရားများရနိုင်တဲ့အဆင့်ရှိရတဲ့ဗြဟ္မာပြည်အဆင့်လောက်တည်းသူကခြံထားလိုက်တော့ဟိုကတရားတို့တရားများရတဲ့အဆင့်မရောက်တော့ဘူးပေါ့အဲ့ဒါကြတော့ရှင်သာရိပုတ္တရာရဲ့လှုပ်ဆ
ကျွေးရင်းတဲ့တာလေးကိုလူငယ်လူရယ်ဆိုပြီးတော့ကံကုန်စိတ်ကြီးငြိမ်သွားအောင်ဆိုပြီးတော့အတုဘကမ္မထာပေးတယ်။လိလအာထုတာမရဘူး။ဒါရှင်သာရိပုတ္တရာရဲ့အပြုံမှုပေါ့ဗျာ။ဒီလိုဆုံးလို့ပေါ့နော်။ယသောဗျာကြတော့ဓမ္မနဲ့ခင်းလေးအတွင်းပဲတရားတို့တရားများရအောင်ဆောင်ရွက်ပေးလိုက်နိုင်တယ်။ ဘုရားဘက်ကတော့ချွေးကျလုံးဝမရှိဘူး။ရဟန္တာတွေဘက်ကတော့ချွေးကျကလေးရှိနိုင်တယ်။ဘာဖြစ်လို့ရှိရတာတော့လို့ဆိုတော့ယသောဗျာလို့အာတယာဒုတိယဉာဏ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်ဆိုတာဉာဏ်တွေမှာမရှိဘူး။ပစ္စေကဘုရားမှာတောင်မရှိဘူး။လူရဲ့အတွင်းအစ္စတရားသိဖို့ဆိုတာမရှိဘူး။ဒါကြောင့်မို့လို့ဥပနိဒေယသံပတ္တိလို့ဆိုတဲ့တိဟိပုဂ္ဂိုလ်ဖြစ်လာတဲ့အခါမှာဒီအကြောင်းတွေလည်းစုံစ
kaumnya mesuhnya, bumi bukan dua-dua, kriya perihani, hobiyo nipi lamnya bungkure siaga pisau mulu-dua, nanti kriya perihani, kurenga jusa mulu-dua, jangdomu, angin bukaga, dulu, siapa? Era mana ni dia rujuknya jauh sah, siapa ni? Nipi kurenga rasa sama siapa ya, nipi lamnya lama bungku masih usul dia ni. นิมิตรนั้นอย่าปกปู่ชีวะเยกูว่ามันเลวสุดไม่ยากเลยเอ็งรู้ป่ะที่ให้ปกปู่เยอันนี้ท่านรู้สิแต่พันปีสิมาบวิกาสระปกปู่มีโอจาระตัวปูบีร์สั้นสองบุษีเปรุนี้เนี่ยมาปีสิมาบวิกาสระปกปู่ฮะที่ว่าหาเราสมบูรณ์ที่เราเนี่ยอันนี้ท่านจะจงมีแม่ลมเตีย ที่เราเนี่ยในทางที่จะมีแม่ลูกมาเตียบแต่กิสตาวันนี้รู้เช่นเดียบหาหรือไม่ใช่ที่เรื่องอะไรขึ้นล่ะเช่นบางกุลาเงี้ยเลยมีเทมาอีกช่วงอาหารตอนรู้อาไปเที่ยวก็อาไปเที่ยวนี่ปีนออกมาเปลี่ยนไปแล้วแต่ไม่ได้ไม่ได้เปลี่ยนเช่นไอ้พวกกูมีอะไรนะพิศมาบุญกันหรอกพิศมาบุญกันส่วนนั้น แล้วชาวมุสลิมเราเจ้าเนี่ยสิบสี่ไม่เปลี่ยนสิ่งเราที่ชาวเดียร์เดียร์เนี่ยยาวอยู่เอลูกบุกมีที่ดูแลสามีดีมากเพื่อจะทำอะไรสิ่งนั้นเนาะเอ๊ะอันนี้มาดูดาริฮันยานาตามีอุปนิสัยนิวิสุยอารมณ์ดูดีกว่าจีเมสุโนชินเพราะว่าเด็กคือสามีอยู่ในเด็กขามาคุณเป็นขันตันดีแล้วนะคุณจะเล่าวิเศษคลีนในสามีสามี ยานะวิเปย์มหาวิเวสัยเนี่ยสามีสามีเนี่ยนะตามที่มหาวิเวสัยเนี่ยสามีสามีเอริสัยกูมีอยู่เนี่ยสาลาเนี่ยพวกวากลีตะคุโลหะการงานดีพี่เหรอพิชชาเปย์อะไรเนี่ยบัวเรคุปยามีเหรอบริดรีสุเรเอริโกยาลาเนี่ยพวกวากลีตะคุสามีเหรอเสกเลห์ฮะสาสาเจงโอ้เด็กบัวเนี่ยเสมาเปียอ๋อ เปลี่ยนไปแล้วเสร็จสมุกันอันเดียกันนี่ท่านนี้ไปเลยรู้เปลี่ยนไปแล้วสามีตัวเลยสุดที่เนี่ยเปลี่ยนเสร็จตัวเลยโอ้เด็กว่ากันตีสุดเลยสิคลีเนี่ยที่ว่ามันพิเศษสุดเลยสิคลีอ๋อหรือว่ามวยอะไรก็รู้ดูแล้วจะไปรู้มวยอะไรก็จะกังจะเลยเนี่ยสิ่งกันมันเปลี่ยนตัว
สุติไส้ဆိုတာဖြစ်တာလည်းတကယ်ရည်ရည်စိတ်ကနှပါဆက်ထားတယ်အဲ့ဒီပရိသေရိစိတ်လေးတီးပြီးတော့လူရဲ့ထွားတိုင်းမှုဆိုတာခုနကအင်ပရီယိုနစ်တို့ဖီတပ်စ်တို့လာဖို့ကတော့အများကြီးပေါ့နော်အဲ့ဒါတွေကနောက်မှလာမှာကိုယ်ကဆယ်လာလို့ဒီလိုဖြစ်လာတာပေါ့အဲ့ဒါယုတ်တရားတွေရဲ့တဖြည်းဖြည်းကြီးထွားလာမှုနန္တရားရဲ့ဖြစ်စဉ်ကတော့สุติဆိုတာလည်းတကယ်နဲ့ ကံတေကနေပရိသေရိဆိုတာခါရဖန်လေးလိုက်ပြီဖန်လေးလိုက်ပြီးတော့ဖြည်းဖြည်းချင်းကြီးပွားလာကြီးလာဒါကဒီကပတေကလို့အန္တဇာလို့ဆိုတဲ့အန္တဇာဆိုတဲ့ဇလာပုဇာဆိုတဲ့ခပတေကတတ္တဝါလေးပေါ့အမိဝမ်းထဲမှာလူဖြစ်ရတဲ့ပုဂ္ဂိုလ်တန်တေရဇာဆိုတာကြတော့လူကောင်းလုံးပြီးပြီးသေးသေးကလေးဖြစ်လာဩပပါတိကဆိုတာတော့တတလုံးမှာရမယ့်စိုက်အတိုင်းအရွယ်အစားတိုင်းဖြစ်လာ ပရိသေရေဒီဝင်နေဒီနေမျိုးရှိတယ်အဲ့ဒါလို့စလိုက်ထားတဲ့ကြိုင်နဲ့ပထမဆုံးစိတ်လေးကိုပရိသေရေလို့ခေါ်တယ်ခေါ်ပြီးသူကပြတ်သွားပြီနောက်ထပ်အလားတူစိတ်လေးကပြန်ပေါ်လာတယ်ဖြစ်လာတယ်ပြန်ပြီးတော့ဖြစ်နေတယ်ဘာကြောင့်ဖြစ်တာတော့ဆိုကံရဲ့အရှိန်ကံရဲ့အရှိန်ဟောင်းကြောင့်သူကသွားနေမှာပဲဖြစ်နေမှာပဲဖြစ်နေလိုက်တာတတလုံးနဲ့ဒီစိတ်ကလေးက เซเซมะญาติผิดนี่มั้ยนอกซุบวรตะคู่อสงตัปปิဆိုပြီးတော့สุติဆိုတဲ့စိတ်ကလေးဖြစ်လာတယ်အဲ့ဒါကไลน์တไลน์လို့ခေါ်တယ်လူတွေရဲ့တတ်တာအဲ့ဒါကိုနိုင်ငံခြားသားတွေနားလဲအောင်ဘုန်းကြီးတော့ဘလူးไลน์လို့ပြောအပြာไลน์အပြာไลน์ဆိုတော့ငြိမ်သက်ပြီးတော့နေတယ်လှုပ်ရှားမှုမရှိဘူးလက်ရှိဘဝနဲ့ဘာမှဆက်ဆက်ထားတာမဟုတ်ဘူးเนาะငြိမ်ပြီးတော့နေတယ် ဒီကိန်းဝမ်းထဲမှာတရေတီးနေတဲ့အချိန်လိုပဲတရေတီးစအချိန်လိုပဲငြိမ်သွားတယ်တေတော့လည်းငြိမ်သွားတာပဲမဟုတ်လားအဲမတိခင်အိတ်နေတော့ရောငြိမ်နေတာပဲအဲ့ဒီစိတ်တွေဟာဒါဝီတိမုတ်စိတ်တွေလို့ခေါ်တယ်ဝီတိမုတ်ဆိုတာ process free လို့ပြန်တာဒါဖြင့် process ဆိုတဲ့စိတ်တွေကြတော့ဘာဖြစ်လို့လဲစဉ်းစားရရှိဒါဖြင့်အခုပြောခဲ့တဲ့ပရိသေရိစိတ်တို့ ဘဝစိတ်တို့သုတိစိတ်တို့ဟာသူကဖြစ်စဉ်ကြီးတစ်ခုအနေနဲ့ဒီတသက်တာနှစ်ပေါင်းများစွာရမ်းနေတာနှစ်ပေါင်းများစွာပြေးနေတာတွားနေတာနှစ်ပေါင်းများစွာထက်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 ဖြစ်နေတာစဉ်စက်မပြတ်ဖြစ်နေတာဥပမာဖျောင်းနိုင်မိလေးကိုစထွန်းလိုက်တယ်ပထမဆုံးနင်းလာတယ်မိတော့ကလေးကတဘောမှာပထမဆုံးနင်းတဲ့မိတော့ကလေးရှိတယ်လို့နောက်ဆုံးဖျောင်းစီနဲ့ ဩမိစာကုံသွားလို့နောက်ဆုံးတောက်တဲ့မိတော့ကလေးရောမရှိဘူးလားအဲ့ဒီနှစ်ခုကြားမှာလဲနေတာလေးရောမရှိဘူးလားအဲ့ဒီမိတော့တွေဟာစဉ်စက်မပြတ်တောက်နေတာဟာအကြောင်းတရားတွေကဆက်ပြီးဖန်တီးပေးနေတာအကြောင်းတရားတွေကဆက်ပြီးတော့ဖန်တီးပေးနေတာထို့အတူပဲလူရဲ့ဘဝမှာဖျောင်းနေမိလေးထွန်းလိုက်တယ်လို့ပဲရင်းနေကြည့်အောင်သူ့ရဲ့ဖျောင်းနေရှည်ရှည်သလောက်သူက มีสิเผียงสิชื่อๆแล้วมีสาชื่อๆๆแล้วเอาล่ะญาณลงบอกเผียงไหนรู้สิล่ะบ่เนาะเอขณะนี้กုံตัวได้เผียงไหนแล้วสิล่ะเว้ยเออลูกกว่ามาเผียงไหนมีลิท้วนไล่ตะรู้ซะพี่แล้วป้อล่ะได้สิทธิ์นี้โหตรีสิทธิ์นี้โหลขอตรีสิทธิ์นี้แล้วซ้อมพี่ดอกนี้โหสุติสิทธิ์โหขอพี่แล้วอะไรเว้ยก็หาฤโหบงเวสิทธิ์โหขอจ้ะอ่ะตะบ้อมาไอ้เรื่องนั้นเอ้อน่ะนี่ก็ดีสิทธิ์นี่ก็ ဘုသူရဲ့ဆွမ်းအားနဲ့ထပ်ထပ်ပြီးတော့ဖြစ်နေရတာလေဘုသူရဲ့ဆွမ်းအားကြောင့်နောက်ဆုံးမှာဒီလောဘပျက်စီးသွားတဲ့အဆင့်ကိုရောက်သွားတာလေဆိုရင်ကံရဲ့ဆွမ်းအားကံရဲ့အရှိန်အဟုတ်ဟိုတနေ့ကပြောခဲ့တယ်ညာတစ်ချောင်းကိုပြစ်လိုက်တယ်ဆိုလို့ရှိရင်နောက်ကပြစ်အားရှိသလောက်သူကသွားတယ်ဒုံးမြန်ပြစ်လိုက်လို့ရှိရင်လည်းဒုံးမြန်ရဲ့ပြစ်အားရှိသလောက်သူသွားနေတယ်အကုန်သွားရင်ကြောက်သွားတယ
င်သွားနေလိုက်တာအသက်80ကြာမဲ့ရှိမဲ့လူဆိုရင်နှစ်ပေါင်း80ဖြစ်မှာပေါ့ဒီစိတ်ကလေးကနော်သွားနေမှာပေါ့စဉ်ဆက်မပြတ်သွားနေအဲ့ဒီဖြစ်စဉ်လေးတခုဟာဒါဖြင့်သူကဘာအာယုံနဲ့သွားနေတာတော့လို့မေးလို့ရှင်သူ့မှာကိုယ်ပိုင်အာယုံလေးရှိအဲ့ဒီကိုယ်ပိုင်အာယုံလေးကအသက်မဟုတ်ဘူးမရှိခင်ကယူထားတဲ့ကိုယ်ပိုင်အာယုံလေးတွေရှိတယ်လူတယောက်မှမသေးခင်မှာ
ยิ่งเมจิอยู่ลาบิรอนอมูนี่ล่ะเตกานี่อยู่ดิมาสึกกูลาบิรอนอมูถ่าได้อายุนี่ชิดแต่ลูมาเตกานี่อยู่ဆိုလို့ရှင်တခုခုကလာပြီးတော့နွမ်းမိုးလေးရှိနွမ်းမိုးတယ်ဆိုတာကိုလုံးခဲ့တာတွေကိုပြန်တတိယနေတာလဲနွမ်းမိုးတာပဲเนาะအเจ้าရာတွေထပ်ပေါ်နေတာလဲနွမ်းမိုးတာပဲခုမှအသေးဆန်းပေါ်လာတာလဲနွမ်းမိုးနေတာပဲကိုယ်စိတ်ထဲမှာနွမ်းမိုးလာတတ်တယ်เตกานี่မှာဆိုလို့ရှင် အဲ့ဒါကိုစာပေလို့ပြောလို့ရှင်ကံအာယုံကာမနမိတ်အာယုံခတိနမိတ်အာယုံလို့အာယုံသုံးမျိုးနဲ့ပြီးတာအဲ့ဒီအာယုံသုံးမျိုးဆိုတာဒီအာယုံ၆ပါးတည်းကပဲဟုတ်လားတိဒံမဟုတ်ဘူးเนาะအာယုံ၆ပါးတည်းကဟာကိုပဲပြောတာဒီအာယုံနဲ့ဖြစ်ခြင်းဖြစ်မဲ့တဏ္ဍာယုံဖြစ်ခြင်းဖြစ်မဲ့ခန္ဓာယုံဖြစ်ခြင်းဖြစ်မဲ့ကိုယ်စိတ်ကိုလာပြီးတော့သွားမိုးနေတယ်အိမ်မဲ့တယ်လို့ဂျန်တဲ့ပု
ပတ်သက်ပြီးမေးဘူးတဲ့မေးတယ်သူကလူတွေရဲ့နောက်ဆုံးအချိန်ဆိုပါတော့ကုလို့မရတဲ့ယောဂါရှိကုလို့မရတဲ့ယောဂါတွေဖြစ်ပြီးနောက်ဆုံးအချိန်ရောက်နေတဲ့လူတွေကိုပြုစုရတဲ့နတ်ဆင်ဟုတ်လို့ပါတော့လို့ပါသူကနတ်မှအလုံးလုံးလာအလုံးလုံးလာလူတွေတည်သွားတာကိုသူကစောင့်ကြည့်နေရတဲ့အလုံးတစ်ခုရှိတယ်။စောင့်ကြည့်ခဲ့တဲ့အလုံးရှိလို့ရှင်။တချို့ကြတော့ဒီတေကနီးလေးမှာဘာဖြစ်လာလို့ဆိုမျက်နှာလေးကပြုံးလာတယ်။ပြုံးပြီးတော့တည်သွားတာလည်းရှိတယ်။တချို့ကြတော့မျက်လုံးကြီးပြူလာပြီးပါးစပ်ကြီးပြဲပြီးတော့အဲဒီကြောက်ကြောက်လန့်ပြီးတော့ရုန်းကန်ပြီးတည်သွားတဲ့လူတွေလည်းရှိတယ်။တိမ်ပုံတိမ်နီးလူတွေအများကြီး။အဲ့ဒါဘာဖြစ်လို့ဒီလိုဖြစ်လာတော့ဘုရားတရားတော်ရတေကန်ဒီမှာဆိုလို့ရှိရင်ကုသကောင်းမှုအကျိုးပေးလက်ကြတဲ့ပုဂ္ဂိုလ်တွေကြတော့ဘာတွေမြင်တော့ဆိုပြောစရာအာယုန်တွေမြင်တယ်မိတ်ဆွေတွေငါတွေကသူ့ကိုလာပြီးတော့ခေါ်ကြတယ်ဖိတ်ကြတယ်လှပါတယ်တိုက်ကြီးတွေဥယျာဉ်ကြီးတွေလည်းသူရောက်သွားတယ်အဲ့ကြပြုံးနေမှာပေါ့မဟုတ်ဘူးလားဓမ္မိကဥပဒကကြီးဆိုတေကန်ဒီတရားဘာလို့လို့ဆိုရင်လက်ပြေကယထာ80ဆိုက်လာဒါသူမျက်စိနဲ့တော့မြင်နေတာပဲနားနဲ့လည်းကြားတာနတ်ဒီစကားပြောနေသူကနားကြားကြံတဲ့လူကမကြောင်းမကြားတော့ကြံတဲ့လူတွေကအဲဒီကောင်ကြောင်သွားပြီလို့အောင်းမယ်မဟုတ်ဘူးသူကကြားနေတယ်နော်မျက်စိကလည်းမြင်တာပဲသူကတရားနာနေတဲ့အချိန်မှာဒါကောင်းငယ်ရဲ့ယထာတွေခါလဲနတ်ယထာ6ဆင်းနတ်ကြီး6ဆင်းကနတ်ယထာတွေမောင်းလာမောင်းလာပြီးတော့ရောက်လာတဲ့အခါကျတော့ပြောကြတဲ့အလူရဲ့သူ့ရထားတဲ့လိုက်ခဲ့ပါသူ့စီလိုက်ခဲ့ပါသူ့စီလိုက်ခဲ့ပါနဲ့ဝိုင်းခေါ်ကြတာပေါ့ဘာစကားမှာစပယ်ယာကြီးခေါ်နေတယ်လို့ပဲအဲ့ဒါလို့ခေါ်နေတဲ့အခါမှာသူကတရားနာရင်ကနေပြီးတော့အနောက်ရက်ဖြစ်မှဆိုလို့နေကြပါအောင်နေကြပါအောင်လို့ပြောတာအဲ့ဒါဒီသူမျက်စိထဲမှာမြင်နေတာအခုပြောတဲ့အာယုံတွေမြင်တာတေကန်နေနေတယ်အဲ့ဒါတွေမြင်နေတဲ့အခါကျတော့နေပါအောင်နေပါအောင်ဆိုလို့ဘုန်းကြီးတွေသူတို့ပြောတာမှလို့ရလိုက်ကြပြီးတော့ကြောင်းပြန်သွားကြနောက်တော့မှသူကအဲ့ဒါနိုင်ထားတွေကခေါ်တဲ့အကြောင်းရှင်းပြ။ဟောဒီလိုမဟုတ်လား။အဲ့တော့ကောင်းရံတပီတီဆိုလို့ရှင်ကောင်းတဲ့ယထားတွေကနေလာခေါ်သွားတယ်။ကောင်းတဲ့လူတွေရလာ။အဲခုနကကြောက်ကြောက်လန့်လန့်ဓမ္မတွေကြတော့ခုနကလူနဲ့ကြီးရောက်လာ။ရောက်လာပြီးတော့ကျိုးနဲ့တုတ်ခေါ်သွားတယ်၊ဆွဲခေါ်သွားတယ်၊ဓာမိုးခေါ်သွားတယ်။ဓာမျိုးတွေကြတော့ခုနမျက်လုံးကြီးပြူပါးစပ်ကြီးဟာပြီးတော့ကြောက်လုံးလို့အဲ့လိုမျိုးပေါ့။ဒီလိုဖြစ်တယ်။အဲ့တော့လူဟာကောင်းရံတပီတီအဲ့ဒီအာယုန်တွေကဒီအတုအယောင်အာယုန်တွေမဟုတ်ဘူးသူ့ဖို့မှာအစ်စ်မှန်နေကြည့်ပဲစိတ်တူကျဲဆိုကြည့်လေတေကန်ဒီလေးပါနတ်တွေကရောက်လာကြတယ်တဲ့ယုတ်ကဆိုးနတ်တွေတို့ဆေးပင်တွေစောင်းတဲ့နတ်တွေတို့အကုန်လုံးနတ်တွေကရောက်လာကြပြီးတော့သူ့ကိုဝိုင်းပြီးတော့ဗာပြောကြတော့ဆိုစိတ်တူကျဲစိတ်တူကျဲစိတ်ကူးမလွှဲနဲ့နောက်ဘဝဆက်ကြံမင်းဖြစ်အောင်ဆူတောင်းလိုက်ဆက်ကြံမင်းဖြစ်အောင်ဆူတောင်းလိုက်ဝိုင်းပြီးတော့ဆက်ကြံမင်းဖြစ်အောင်ဆူတောင်းခိုင်းရတယ်။အဲ့ဒါသူကကြားနေတာသူကဝိုင်းပြောတယ်နတ်တွေရောက်လာတာလည်းသူမြင်တယ်။ကျန်တဲ့လူတွေကမမြင်ဘူး။မမြင်တော့သူကဘာပြောတော့ဆိုဟေးဒါလည်းမြဲတဲ့အရာမှမဟုတ်ပဲဒါလည်းခိုင်တဲ့အရာမှမဟုတ်ပဲနဲ့ဇာကပြန်ပြော။သူကတော့နတ်တွေကိုပြောတာပဲကျန်တဲ့လူတွေကတော့ဟာရောင်းနေတယ်လို့ထင်။နော်။ရောင်းပြီးတော့ပြောတယ်လို့ထင်။ရောင်းပြီးတော့ပြောတဲ့အထင်တော့အနန္ဒကသူ့ဆွေမျိုးတွေကဟဲ့တတိထားပါတတိထားပါဟိုရောင်ပြောဒီရောင်ပြောမပြောနဲ့ပေါ့လေ
ဆိုတော့သူကအာယောင်ပြောတာမဟုတ်ဘူးငါ့ကိုလာပြောနေကြလို့အာဒီလိုပြန်ပြောနေတာဒါတွေလည်းမြဲတာမဟုတ်ဘူးခိုင်မာတာတစ်ခုမှမရှိဘူးလို့ပြောတာအဲ့ဒါတေကနီးမှာဒီလိုပဲဘယ်သူမျိုးပဲဖြစ်ဖြစ်အကောင်းတဲ့ဆိုနှမျိုးမျိုးတစ်ခုလို့တစ်မျိုးမျိုးတစ်ခုလို့လာပြီးတော့ထင်းနေမှာပဲအဲ့ဒီထင်းနေတဲ့အချိန်လေးဒီအာယောရဲ့လွှမ်းမိုးမှုအောက်လေးမှာသုတိစိတ်စကြ အဲ့ဒီစုတိစိတ်လေးကအဲ့ဒါကိုအာယုံပြုတ်နိုင်တာမဟုတ်ခဏမျက်တောင်ခတ်လိုက်တယ်လို့ပဲသူကတော့လက်ရှိအာယုံပဲသူ့အာယုံပြုတ်တာနော်စုတိစိတ်လေးကတော့အာယုံမပြုတ်ဘူးစုတိစိတ်လေးရဲ့ရှေ့မှာဖြစ်တဲ့အရှိန်အဟုန်ရှိတဲ့ဇောစိတ်တွေကဒါကိုမှတ်သားနေအဲ့ဒီရဲ့သွားမှုမှုလေးနဲ့ကံအသိရဲ့အရှိန်အဟုန်နဲ့သူကလွှမ်းမိုးတယ်အဲ့ဒီအာယုံလေးကိုအမိပြုတ်ပြီးတော့နောက်ထပ်ပရိသေစိတ
Eri kandaman me gedi me nadi kenga chene re mamore ayomo ma. Eri chema kanga eri kabra na chelo jam ya samya kaman kete kanga eri chema lemi be. Wenyana pisan tri miusi li cha. Kanga pisan eri chigo ma wenyi miusi li cha. Tri sekri pora kaman kete wenyana pisan. Tanatani hall, yes of ya, hall. Come and cancel a kitten. Sadu chesare, me, me, quep, eh. Winyana visa, terrisically amuse. Tanatani hall, Greta Muliga. See, see, eh, Tanaga, see, see, sir. Chile, for what a kuma, Kunaga, I will be at Hare, Shangri Ma. Greta Singly Bora. ตระดาเรสิกลีปอล่ะเอริตระดาเรสิกลีเนี่ยปอล่ะยอคุณน่ะก็ญูสิลีอ่ะเป็นปอกตัวถ้าเป็นหัวได้ครูยาตัวเอริเฉยมาตระดามุสรปอล่ะได้เตกานี้มาไอ้ตวยเล้มาได้เลยเนาะมีปูสอเลยปุญญาญีเดียวเลริสารญีถ่าเลยสาวแท้มาสิมีปูสอเลยปุญญาญีเดียวทุกเสียปุญญาญีเดียวลาบิอาเปจะเตกานี้มา ไม่บาลีเนียนนี่โดนบาลีเนียนนี่โดนสมมีบ่งยีเนียนเนี่ยเอ้ยแม่ปัจจมาจิยอมมาเลยสมตีร้องเอ้ยจ๋าว่าไอ้มีบ่งยีเนี่ยมีพี่จมาจิอ่ะมีบ่งไปเนี่ยเมียพี่เนาะเอ้อหลุพอวัดตะคู่มาเตกานี้มาสึกกะอยู่ท้าได้อายุหมอมาซวยพี่รอกัน ဆိုတဲ့လေကြီးပေါ်မှာဝိညာဉ်မျိုးစေ့တွေပေါက်သွားတာပဲတဲ့တဏ္ဍာကတွေ့တာလိုက်တယ်ကံတရားကနေပြစ်ချပေးလိုက်တယ်ဘောရကုစားတယ်ဒါကြောင့်မို့လို့အခုဘုန်းကြီးတို့တွေအတိတ်ဘဝကနေပြစ်ချပေးလိုက်တယ်သူတွေမျိုးစေ့တွေနဲ့အခုဒီမှာလူလာဖြစ်နေကြတော့ပရိသေရေစေဘဝင်စေသုတိစေဆိုတဲ့ဘုန်းကြီးတို့ရဲ့ရရှိထားတဲ့ဒီဝိထိမုတ်စေကလေးတွေဟာဘာကိုအာယုံပြုတ်နေလို့ဆို အတိတ်ဘဝကပေးခဲ့တဲ့ကံအာယုံတို့မှကာမနှိပ်အာယုံကတိနှိပ်အာယုံအဲ့ဒါကိုအာယုံပြုပြီးတသလုံးတွေတိုင်သွားနေတာကြောင်းလို့မရဘူးကြောင်းလိုက်ရင်ဘဝကြောင်းသွားမှာပေါ့ကြောင်းလို့မရဘူးအဲ့ဒါကိုဘယ်လိုလိုက်လို့ပြောနော်အဲ့ဒါကလူကမသိဘူးသိနိုင်စွာလည်းမရှိဘူးစိတ်ကပဲသိတဲ့အာယုံတွေကြတယ်နော်အဲ့ဒီလူဘဝတသက်တာတစ်ခုလုံးဟာ ပရိသေရေစိတ်လေးကအစာပြုံးလာတယ်ထိုးစိတ်ကလေးရဲ့ဆင်းဆင်းမြဲမြဲဖြစ်နေဖို့ရဆက်လက်ပြီးတော့ဖြစ်နေတဲ့စိတ်တွေကိုဘဝင်စိတ်ဘဝမပြတ်ချင်းအကြောင်းဖြစ်တော့ကြောင့်ဘဝင်လို့ခေါ်တယ်နောက်ဆုံးဘဝတစ်ခုကနေရွေးချယ်ပြောင်းရွှေ့သွားတာဖြစ်တော့ကြောင့်သုတိလို့ခေါ်တယ်ဒီစိတ်သုံးခုရဲ့အာယုန်ဒီဘယ်တော့မှပြောင်းလဲချက်မရှိတဘဝမှာဆိုလုံးဝတူတယ်လို့ပြောဧကမေဝတထေဝေကဝိသင်
when Sudi said it, he said, don't move. But I'm the Wama, my young. Young guy and let the Wama call over. No one don't watch it for Mamma. And the Boas are it and eat half young machine. He said, never do any of it. And I got, which he most say to you, kissing, eh? And he would you most say to you, kissing, huh? A good lazy Wama. Let's see, don't you be a chip or a lemon who said, who do I have a well at it? I will let me you, no?
အတိတ်ဘဝကမှတ်ထားတဲ့အာယုံနဲ့တွားနေတာနော်အေးအခုဘဝရောက်လာပြီရောက်လာတဲ့အခါဘုန်းကြီးတို့မဖြစ်တော့ဘူးယက်စီကလည်းရှိလာပြီနားလည်းရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ရှိတယ်မနှောရှိတယ်ဆိုတော့ဒါချောင်းပါရှိတယ်အဲ့ဒီကျွာရချောင်းပါမှာထင်းလာတဲ့အာယုံနဲ့အလုံးလုံးတဲ့စိတ်ကပေါက်ဖွာလာတာကပေါက်ဖွာလာတဲ့စိတ်တွေ နကုပင်ကိုစိတ်ကပရိသေရေစိတ်ကိုဝင်စိတ်စုတည်စိတ်ဌာနကိုစိတ်ကလေးဘဝအဲ့ဒါကဝိသိမုတ်စိတ်အဲ့တော့ဝိသိစိတ်ဆိုတာအခုလက်ရှိဘဝမှာမျက်စိကမြင်လိုက်တဲ့အဆင့်အာယုနားကကြားလိုက်ရတဲ့အသံအာယုနှာခေါင်းကနံလိုက်ရတဲ့အနံ့ရှုလိုက်ရတဲ့အနံ့အာယုလျှာကနေပြီးလဲရဲလိုက်ရတဲ့အရသာအာယု ခန္ဓာကိုယ်ကနေထိတွေ့လိုက်ရတဲ့အထိတွေ့အာယုံနဲ့เนาะစိတ်ထဲကနေစိတ်ခုချန်စီပြီးတော့ယူရတဲ့ဓမ္မအာယုံဆိုတဲ့ဓမ္မအာယုံအဲ့ဒီအာယုံတွေနဲ့ဝင်လာတဲ့အခါကျတော့ဒီစိတ်တွေမဟုတ်တော့ဒီစိတ်မဟုတ်ဘဝင်စိတ်ဘဝင်စိတ်ဆိုတာကဒီအာယုံတစ်တွေဝင်လိုက်လို့ရှိရင်ပြတ်တော့သွား ဒီအသစ်တွေဝင်မလာဘူးဒီအသစ်တွေရဲ့အနောက်ဆက်ရှိဘူးဆိုသူကရမ်းနေမှာပဲဒါသွားနေမှာပဲသူစဉ်းစားမပြတ်သွားနေမှာဘာရကနေဒီအာယုအသစ်တွေကဝင်လိုက်ပြီဆိုရင်အဲ့ဒီဝင်လာတဲ့အာယုအသစ်နဲ့အလုံးလုံးတဲ့စိတ်တွေကြတော့ဝိသိစိတ်လို့ခေါ်တယ်အဲ့ဒါက process mental process ခုနကတည်းကပရိသေဘဝင်သုတိဆိုတဲ့စိတ်ကို process free ဝိသိမုတ်စိတ်ကိုခေါ်တယ်။ဟောဝိသိမုတ်ဖြစ်စဉ်ကဒါပဲရှိတယ်နော်အတိတ်အာယုံနဲ့ run နေတယ်ဝိသိစိတ်ကြတော့အာယုံအမျိုးမျိုးနဲ့ run အာယုံအမျိုးမျိုးနဲ့ခီးသွားမယ်သူကဒီခေါင်းကြီးတို့တွေပရိသေစိတ်ပြီးလို့ရှိရင်ပါလာတော့ဆိုဘဝင်စိတ်လာတယ်အမိဝါနဲ့မှာစဆာရင်ဘဝင်စိတ်ဘဝင်စိတ်တွေဘလောက်ဆက်လာတော့ဆိုပရိသေစိတ် ချုပ်သွားတာနဲ့တိုင်နဲ့သူပရိသေစိတ်တွေကထပ်ထပ်ပြီးတော့ပေါ်လိုက်တာနောက်ပေါ်လာကြတော့ပရိသေတွေလို့မခေါ်တော့ဘုံဝင်စိတ်လို့ခေါ်ဆက်ချောက်ချက်ထီအောင်ဆက်ချောက်ချင်းထီအောင်ပေါ်လာတယ်။စာပေရပြောရတယ်နော်ဆက်ချောက်ခုပေါ်လာတယ်ဆိုပရိသေစိတ်ကတခုဘုံဝင်စိတ်က16ခုဆို16ခုဖြစ်တာ။ပြီးပြီဆိုတဲ့အခါကျဘာပေါ်လာတော့မလို့တော့ဝိဇ္ဇာလို့ခေါ်တယ်ဘဝတခုအတိတ်တွေးရှိလာခဲ့ပြီလေ
ဒေါ်လာဝေဆန်းဆိုတဲ့အာယုန်တိတ်ကိုရယူလိုက်ဒါအမိဝမ်းထဲမှာဖြစ်တာကိုပြောတာနော်အာယုန်တိတ်ကိုရယူလိုက်တဲ့မလို့ဒေါ်လာဝေဆန်းတကားဖွင့်ပြီးတယ်မလို့ဒေါ်လာဝေဆန်းစိတ်ပေါ်လာပေါ်လာပြီးတဲ့နောက်ကြည့်ခုနကတည်းကပြောခဲ့တယ်ဝိညာဉ်ံဘီဆန်တဏှာတဏိဟောဆိုတွေ့တာမှုကလေးကလာတယ်တကားဖွင့်ပြီးလိုက်တာနဲ့တကယ်နဲ့ကိုရလာတဲ့ဘဝလေးကိုရှင်းတတ်တဲ့စိတ်ကလေးရှင်
ကျောင်းလေးတွေမွေးကြရတယ်လူဖြစ်ချင်တာဆိုကျောင်းမှာမဟုတ်ဘူးသူကသူ့ဘဝသူပြောနေတာသူ့ဘဝသူပြောနေတာတိရစ္ဆာန်လေးတွေသွားကြည့်သူ့ဘဝသူပြောနေကြတာမပြောခွေးလေးတွေပဲကစားမလဲသူကစားတာဆိုတော့ပြောနေကြတာပေါ့နော်တိရစ္ဆာန်လေးတွေကလည်းသူကလည်းသူပြောနေကြတာပဲသူ့ဘဝလေး အဲ့တော့ကြည့်ဘဝတစ်ခုစလာတာနဲ့တည်းနဲ့ပရိသေရိစိတ်တွေပရိသေရိပြီးတဲ့နောက်ဘဝဆက်ဆောင်ချက်ဖြစ်ပြီးလို့ရှင်အာယုန်တိတ်ကိုရယူဖို့ရတဲ့ပိဿတ်မနောရထဝေဇန်စိတ်ကဥလှည့်ပေးလိုက်တယ်ဥလှည့်ပေးရင်ဘယ်စိတ်ပထမဆုံးဝင်လာလို့ဆိုတော့တွေ့တာမှုဆိုတာဘဝနိဂန်တိရလာတဲ့ဘဝလေးပေါ်မှာခြေနဲ့တယ်ဆိုဘဝနိဂန်တိပေါ့ဒါပြင်ငရေရောက်တဲ့လူရောဒီလိုခြေနဲ့မှုရှိတာလားလ
မဲမိတောင်ရွှေတောင်မှတ်နေသေးတာယုတ်တည်းရတော့ခုနပုံကားကြီးလိုမိမြင်တော့အဗ္ဗမပြေရောက်မှလို့ဆိုခုံစင်းနေမိဘူးကြီးဖြစ်ဘုရားနေတွေတွေ့ဘူးတယ်မော်လားဘုရားနဲ့မိတွေထွန်းတာပြန်လာပူမှန်းသိရင်ပဲဆင်းမလဲသူတို့လည်းကြောက်တာပေါ့ဒီမှာတော့သူတို့စိတ်ထဲမှာရွှေရောင်ကြီးလို့ထင်နေတာမတန်မတဲ့ထဲဆိုပြီးခုံစင်းတာပေါ့အဲ့အဲ့လိုမျိုးလိုပဲ
ငရဲဘဝနဲ့ပဲပျော်စရာကြီးလို့အောင်းမိပြီးဟာဒီညာလူစီလိုက်လဲဆိုသွားတယ်အဝီစီရောက်တာအဲ့လိုပဲအမတန်စီကားတဲ့နေရာတွေကအကုန်လုံးတိရိစ္ဆာန်ဘုံလို့ကိတ္တာဘုံလို့ငရဲဘုံလို့အလုံးစီကားတာအာယုထဲမှာသွားပြီးတော့စီကားတာဆိုပြီးတော့ဝင်သွားလိုက်တာပဲလေကိုရောက်တော့မှဟာဒုက္ခတွေတွေ့အဲ့ကြတော့တော့မကြိုက်တော့ဘူးပေါ့အဲ့ဒါကြောင့်မို့လို့ဘဝတစ်ခုအစားပြည့်တဲ့အခါမှာဘဝနိကန္တိကလောဘဇောတဲ့ဘဝကိုကြိုက်တဲ့လောဘဇောအရင်စောတယ်ဒါမို့ဒီကရောဆရာကြီးကအဘိဓမ္မာသင်္ခါရမှာလောဘဥစိတ်ကိုဘာလို့ပြတာတော့ဆိုတော့လူတွေဟာဘဝကိုစတဲ့အခါမှာလောဘနဲ့စတာဖြစ်လို့တဲ့အဲ့ဒီစိတ်လေးကိုသစ္စာဘုရားဟောတာအကုသိုလ်ကစမဟောဘူးကုသိုလ်ကစဟောတာဓမ္မလင်္ကတိမှာကုသလဓမ္မအကုသလဓမ္မအကြာဓမ္မကုသိုလ်ကစဟောတာဒါပေမဲ့လူဝါစတာကုသိုလ်ကစဖြစ်တာမဟုတ်ဘူးအကုသိုလ်ကစဖြစ်တာမဟုတ်လောဘမှုစိတ်ကိုအရင်ပြအကုသိုလ်စိတ်ကိုအရင်ပြတယ်လို့ဒီလိုဆုံးထားကြောင်းရှာထားတာပေါ့နော်ကြောင်းရှာထားအေးအဲ့ဒီဘဝနိကန္တိဘဝကိုတွေ့တာမှုဆိုရင်လောဘဆိုစောလိုက်အဲ့ဒီလောဘဆိုစောပြီးပြီဆိုမှဘဝတစ်ခုကရသွားပြီအောင်မြင်မြင်ပြီးသွားပြီအောင်မြင်မြင်ဖြစ်သွားပြီဘဝတစ်ခုရရင်ကောင်းတယ်ဆိုတယ်ဆိုအဲ့ဒီနောက်သွားရောအဲ့ဒီနော်ဘဝတိကတိလောဘဆိုအရင်ဖြစ်ပြီးတယ်ဟိုဘဝကျတော့ဘဝရဲ့တွေ့ကြုံတွေကအမျိုးစုံကြုံသွားပြီပေါ့အဲ့ဒီမှာပရိသေရေတို့ဘဝေနုသုတိဆိုတာ thought free တဲ့အဲ့ဒါတွေကတသက်တာလုံးထိအောင်သွားနေမယ်နောက်ဆုံးသုတိရောက်တဲ့အထိအောင်သွားနေမယ်သို့တော့ဝိသိစိတ်ဆိုတာတွေကြတော့အခုလက်ရှိဘဝရလာတဲ့ဘဝတစ်ခုမှာမျက်စိတကားကဆက်သွယ်လာတဲ့အာယုံနားတကားကဆက်သွယ်လာတဲ့အာယုံနှာခေါင်းတကားကလျှာတကားကခန္ဓာကိုယ်တကားကစိတ်တကားကဆက်သွယ်လာတဲ့အာယုံအဲ့ဒီဆက်သွယ်လာတဲ့အာယုံတွေနဲ့အလုံးလုံးတဲ့စိတ်ကြတော့ဝိသိစိတ်လို့ခေါ်ပါတယ်အဲ့ဒီအာယုံတကားကနေပြီးတော့ဒီတကားကနေပြီးအာယုန်တွေဝင်လာပြီးတော့စိတ်နဲ့လာစိတ်ကိုဖြစ်ပေါ်လာစေပြီးဆိုရင်အဲ့ဒီဆိုပါလို့အာယုန်ကနေတကားလာခေါက်တယ်ဆိုပါလို့တကားလာခေါက်လို့လိုးထလာတဲ့စိတ်ကတော့အာယုန်အသစ်နဲ့ပဲလုံးလုံးတယ်အာယုန်အသစ်နဲ့လုံးလုံးလို့ရှိရင်ခုနကဘလူးလိုင်းလို့ခေါ်တဲ့ဘဝင်စိတ်အစဉ်ဟာပြတ်ထွက်သွားနော်ပြတ်ထွက်သွားပြီးတော့ red line လို့ခေါ်တဲ့ဒီဝိသိစိတ်အစဉ်ဖြစ်လာတယ်အဲကြောင့်မို့လို့လူဘဝဟာဒီအပြာဖြက်လိုက်အနီဖြက်လိုက်အပြာဖြက်လိုက်အနီဖြက်လိုက်နဲ့အဲ့ဒါလိုတန်းနေမှာလို့ကဲဒီကနေ့တော့အဲ့ဒီမိတိမုတ်စိတ်တွေရဲ့ဖြစ်စဉ်တစ်ခုကိုရှင်းပြလို့ပြီးသွားပြီ။နောက်ကျင်ကကြတော့ဝိတိစိတ်တွေရဲ့ဖြစ်စဉ်တစ်ခုကိုရှင်းပြတော့ပြမယ်။အဲ့လိုဖြစ်စဉ်တွေဟာမိမိရဲ့တဏ္ဍာမှာအမြဲတမ်းအာယုံကိုအကြောင်းပြုပြီးတော့အာယုံကလူတွေရဲ့ကားကနေပြီးတော့ဆက်သွယ်လာတဲ့အာယုန်တွေကိုအမိပြုပြီးတော့စိတ်ဓာတ်တွေဟာဖြစ်ပေါ်ပြီးတော့လာရတယ်ဖြစ်ပေါ်လာတဲ့စိတ်ကြီးထို့အာယုန်နဲ့ဆက်သွယ်ပြီးတော့ဆင်းဆက်မပြတ်ဖြစ်နေကြတယ်ဆိုတဲ့သဘာဝတရားကိုသိရှိနားလည်ခြင်းဖြင့်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အမေတ္တမအရေးပါလာတဲ့နာမရူပပရိစေဒဉာဏ်ပစ္စယပရိက္ခဉာဏ်ဆိုတဲ့ဝိပဿနာဉာဏ်ရဲ့အခြေခံဉာဏ်တွေကိုကျင့်တန်အောင်ကျင့်တန်ကျိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းတတ္တဝါများစွာသေယံကွာသံသာကြပါစေတတ္တဝါများစွာเทยังกวาฉันทาจะวาสิมิตตาเยชันตุงกาภันนิญญังจะวาสิมิตตาเยชันตุงกาภันนิญญังจะวาสิသတ္ရှိကျမ်းမာစိတ်ချမ်းသာဝေယဆန္ဒပြည့်ပါစေ
Deshi Jamma Se Chanda Duya Sanda Jivade Polanda Dukha Pingasa Mita Pone Dutingama Manodara Dita Vedam Pawayam Dutugandaka Mita Pone Dutingama Supampu Amida Dahu Yamu Bawin Wilamene Yamjin Shayom Ponson Yajin Yam Jame Odo Nozum Yazwa Tadwadu E Manodara di Mimia Chusin Echi Lindi Yezin Pitin Sinaloni Udo Ye Aye Dwenai Duka Pingaza Wanda Shimu Kumo Nuria Chinu Wet Taya Kumodara Javano di Polanda Wanda Shimu Kumo Nuria Chinu Wet Jong Fuquinya Goni Chibi Duka Naga Leoli De Yoshet Tinjam Piti Di Udo Yanano di Pawayandu Kongzo Matwi, Chang Nang Yue Nijawase Gong Dadi.